Hello. အားလုံးမင်္ဂလာပါကျွန်တော်ကတော့ကောင်းထွက်ပဲဖြစ်ပါတယ်ကျွန်တော်ကောင်းထွက်ရေးကြိုးရတယ်နေပြီးတော့ပြန်လဲကြိုးဆိုလိုက်ပါတယ်โอเคဒီနေ့ဒီဗီဒီယိုမှာတော့ကျွန်တော်အနေနဲ့တကယ်ကျွန်တော်ကိုမြောက်ပြီးမဲ့ဗီဒီယိုကြောင်းလာနေတာတော့ကျွန်တော်တို့အပေါင်းစီပဲဖြစ်ပါတယ်ဗျာโอเคဒီတိုက်စီယူစားတဲ့အတွက်ကျွန်တော်တို့ဒီဘယ်လိုမျိုးယူစားရလဲဆိုတော့ကျွန်တော်တို့တွေဘယ်တော့သမားတွေနောက်ပြီ
Okay, that's all. Okay, I'll let you know. Bye bye.